တရုတ်ကုန်စားတရေကြတွေကကျွန်တော်ငယ်ဘဝရဲ့အရေးပါတဲ့အခန်းကဏ္ဍတွေကနေပါဝင်နေခဲ့ကြပါတယ်။သူတို့ရဲ့ပုံစံတွေကကြောက်စရာလဲကောင်းတယ်လို့ရဲစရာလဲကောင်းလာကြောက်မိတ်ဆွေတို့အရင်ကြိုက်ခဲ့ကြတယ်မဟုတ်လား။ကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့တရုတ်ဖုတ်တရေတွေအပြင်လောကမှာတကယ်ရှိခဲ့လားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဒါကတော့ပြည်စီခွေရီးတက်ချန်နယ်ပဲဖြစ်ပါတယ်။မိတ်ဆွေတို့စိတ်ဝင်စားစရာဗီဒီယိုတွေတရေဗီဒီယိုတွေနဲ့တောတင်းတရဝါတွေရဲ့အကြောင်းတွေကိုချီးရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel ကမိတ်ဆွေတို့အတွက်တင့်တော်တဲ့ channel တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မို့ like and subscribe လေးနဲ့ကူညီပေးခဲ့ကြပါအောင်ဗျ။အစင်သင့်ဖြစ်တော့ဗီဒီယိုလေးကိုစားလိုက်ကြရအောင်ဗျ။တရုတ်ကုန်စားဖုတ်ကောင်တွေကအပြင်လောကမှာတော့စကားတွေထဲကတော့ရဲစရာမကောင်းကြပါဘူး။သူတို့တွေကတော့တရုတ်ဘာသာနဲ့ကျန်းရှစ်လို့ခေါ်ကြပါတယ်။သူတို့တွေကမန်ချင်းခေတ်ကဝတ်စုံတွေနဲ့မြင်တွေ့ကြရပေမဲ့မန်ချင်းခေတ်အရင်အစောပိုင်းကာလတွေကတည်းကရှိခဲ့ကြောင်းသိရပါတယ်။သူတို့တွေကချင်းလို့ခေါ်တဲ့အသက်ထက်ကိုစားသုံးကြတာဖြစ်တယ်လို့သူတို့လည်းတောက်တုံးကအသက်ဆက်ကြရပါတယ်။ရုပ်ရှင်တွေထဲမှာတော့တရုတ်ခုံစွာဖုတ်ကောင်တွေကြိုက်ခံရတဲ့သူကနောက်ထပ်ဖုတ်ကောင်ဖြစ်လာတယ်လို့သိရပေမဲ့တရုတ်ကျမ်းစာတွေမှာတော့ဖော်ပြထားခြင်းမရှိပါဘူးဗျ။သူတို့တွေကတော့ခုံစွာခုံစွာလမ်းလျှောက်သွားတဲ့ပုံစံနဲ့မြင်တွေ့ကြရပါတယ်။ဘာကြောင့်လဲဆိုတော့သူတို့တွေကတည်ဆုံသွားတဲ့အချိန်မှာသွေးကြောတွေဖြစ်တော့ခြင်းခံရတာကြောင့်တောက်တင်းနေတာလည်းဖြစ်နိုင်ပါတယ်။နောက်ပြီးတော့သူတို့ကလက်တွေကိုရှေ့ကိုစမ်းထုတ်ထားတာကိုလည်းထူးဆန်းစွာမြင်တွေ့ရမှာပါ။ဒါကတော့ခုံစပြီးသွားတဲ့အခါမှာလမ်းကြောင်းကိုတဲမတ်စွာရှောက်နိုင်ဖို့အတွက်စမ်းထုတ်ထားတာပဲဖြစ်ပါတယ်။ဒါဆိုရင်တော့တရုတ်သွေးဆုပ်တရေတွေဘလို့ပေါ်ပေါက်လာလဲဆိုတာကိုလေ့လာလိုက်ကြရအောင်ဗျ။အကြောင်းရင်းကတော့အရင်ကတရုတ်ပြည်မှာနေထိုင်ကြတဲ့အလုပ်သမားတွေကတနေ့တချင်းမှာအလုပ်လုပ်ရင်းနဲ့တည်ဆုံသွားကြတဲ့အခါတည်ဆုံးသူရဲ့ခန္ဓာကိုယ်ကိုသူတို့ရဲ့နေရက်စီကိုပြန်လည်ပို့ဆောင်ကြရပါတယ်။အကြောင်းအရင်းကတော့တည်ဆုံးသူရဲ့ဝိညာဉ်ကတည်ဆုံသွားပေမဲ့အင်ကိုလွားနေတဲ့စိတ်ကြောင့်မချွတ်မလစ်ပဲရှိနေကြတယ်လို့အယူရှိတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်သူရဲ့မိသားစုကနတ်ဆရာတစ်ပါးဒါမှမဟုတ်ဘုန်းကြီးတစ်ပါးကိုအကူအညီတောင်းပြီးတော့တည်ဆုံးသူရဲ့ဝိညာဉ်ကိုအသက်သွင်းပြီးတည်သူရဲ့ခန္ဓာကိုယ်ကိုမွေးရည်မြေကိုပြန်လည်ပို့ဆောင်ကြရပါတယ်။ဒီနည်းလမ်းကိုအသုံးမပြုတတ်ခင်အချိန်လေးတုန်းကတော့တည်ဆုံးသူရဲ့ခန္ဓာကိုယ်ကိုအရှိတယောက်နောက်တယောက်ဓာတ်ပင်နဲ့ဓာတ်ပင်ပို့ဆောင်ကြရတာပါဒီနည်းကတော့အလွန်အန္တရာယ်များပြားလာပြီးတော့မြို့တစ်မြို့ဝင်တိုင်းမှာအဆောက်အအုံစစ်ဆေးခြင်းခံရတယ်လို့ကန်ဆိုးရင်တော့ထောင်တွေပါကျနိုင်ပါသေးတယ်ဗျဒါကြောင့်ဒီကိစ္စကိုလှုပ်ဆောင်တဲ့သူတွေကလူစိုးလူမိုက်တွေကများပါတယ်တရုတ်ကျန်းသာတွေမှာတော့လူတွေကမိမိကိုယ်ကိုတင်ချောင်းချန်စီခြင်းမတရားတိုက်ခိုက်ရခြင်းနဲ့မကောင်းမှုတွေပြုလုပ်ခြင်းစတဲ့အကြောင်းအရာတွေနဲ့တည်ဆုံသွားခဲ့ရင်တော့နတ်ဆရာတွေကတည်သူကိုသွေးဆုပ်ဖုတ်ကောင်အဖြစ်အသက်သွင်းနိုင်ကြောင်းဖော်ပြထားကြပါတယ်။အဲ့ဒီလိုလှုပ်ဖို့ဆိုရင်တော့နတ်ဆရာစီမှာတဘာဝလွန်စွမ်းအားတွေရှိနေဖို့ကလည်းလိုအပ်ပါသေးတယ်ဗျ။နောက်ပြီးတော့တည်ဆုံသူကိုတကြိုချင်းမပြုလုပ်မီအလောင်းပေါ်ကိုမိုးချိုပစ်ချခြင်းကိုဝင်ရှိတဲ့ကြောင်နဲ့တစ်ခေါင်ကအလောင်းပေါ်ကိုဖျက်တမ်းသွားမိတဲ့အခါမျိုးတွေမှာအလောင်းကောင်ကဖုတ်ကောင်အဖြစ်ပြောင်းလဲသွားတယ်လို့ကျန်းစာတွေမှာဖော်ပြကြပါတယ်။တကယ်လို့မိတ်ဆွေကသွေးဆုပ်ဖုတ်ကောင်ရဲ့တိုက်ခိုက်ခြင်းကိုခံရမယ်ဆိုရင်တော့ရုပ်ရှင်တွေထဲကအတိုင်းအထက်အောင်ခြင်းကျန်းစာရေးထားတဲ့အဝါရောင်စာရွက်ကိုဖုတ်ကောင်ရဲ့နှစ်ဖူးပေါ်မှာကျက်လိုက်ခြင်းနဲ့ကောက်ွယ်နိုင်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တာကတော့တရုတ်သွေးဆုပ်တရေတွေဘလို့ပေါ်ပေါက်လာခဲ့လဲနဲ့ဘလောက်ထိအန္တရာယ်များလဲဆိုတာပဲဖြစ်ပါတယ်။မိတ်ဆွေတို့ရောဘလို့ယူဆကြပါလဲဗျ။မိတ်ဆွေတို့ရဲ့ထင်မြင်ယူဆချက်တွေကိုအောက်ကကွန်မန့်မှာပြောခဲ့လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ပုတ်စီစဉ်တွေမှာပြန်တွေ့ကြပါသေးတယ်ဗျ။